ငါပြောဆရာရှိတယ်နော်ငါပြောပြမယ်ဘသူကပြောတယ်မိမြင့်မို့ခါထော့မဝင်တာလို့ဘသူကပြောတယ်အတိပစပေါက်ပိတ်တာနော်နီလို့တိကျကောပြီလားတဲလေးနော်မိမြင့်မို့အားပေးတာမဖြစ်မအားပေးတာပြင်ကားလို့ချက်ပြောပြထားမယ်အာမပါအပေးချင်းတဲ့သူလေးလည်းနေကြနီလို့မြန်မာနိုင်ငံစောက်စောက်တဲ့နိုင်ငံငါပြောမယ်နော်ဟိုဟာဒီဟာလိုက်ပြောကြတယ်နော်ကိုမြန်မာနိုင်ငံကိုအားပေးရမယ်စစ်ဆိုကိုအားပေးတယ်နော်မလေးကိုမြန်မာနိုင်ငံကိုအားပေးရမယ်အားပေးလေမြင့်မြင့်မောနေလို့ထုံးဝင်မှာမဟုတ်ပါဘူးလို့ပစပေါက်ပိတ်တာနော်ပစပေါက်ပိတ်တာသူ့ဘာသာသူစူးစမ်းနေတာလေလို့အားပေးရမှာအားပေးလေမလေးရိုင်းပြီးတော့ကုတ်မနိုင်တဲ့ကောင်မတွေလာခဲငါကြီးကုတ်ပြီးမြင်နော်မလေးသူများဘာသာသူများစူးစမ်းနေရလေနော်ကိုအားပေးရမယ်လေကိုမြန်မာနိုင်ငံသားကိုလာပြဲနေခါမှာကိုအားပေးရမယ်သူများအားမငြအောင်ကောင်မတွေအားရပြီးတော့လိုက်ပြုံးနေနဲ့ဘယ်သူပြလာပြောငါကမမလာရေးပြီးတော့လာပြောငါပါဆွဲချမယ်နော်အားပေးစရာလာပြီးဖိလစ်ပင်လို့ဘာလို့ကလည်းမချဘူးနော်ဘယ်ဖိလစ်ပင်ကမပဲလာနော်ဘာလို့ပဲတော့ဘယ်နိုင်ငံဘယ်လည်းပြင်လို့စအိန္ဒိယကလာအကုန်လုံးလာခဲ့လိုက်နော်လာခဲ့မကြောက်ဘူးထောက်မပင်လည်းဘာဖြစ်လို့လဲနင်တို့ဘာနဲ့ဆိုင်တယ်နော်ပြန်နေနဲ့သူအားမပြေးပဲနဲ့နော်ဝင်ပြောနေတဲ့ကောင်မတတိထားကြနော်